မမွယ်ဘူးဒါမင်းတို့အတွက်ပထမအဦးဆုံးပေါ့နော်ဒါပေမဲ့စဉ်းစားနေတာကြာပြီမင်းတို့နှစ်နှစ်လောက်ရှိပြီပေါ့နော်ဝင့်မယ်ဝင့်မယ်ဝင့်မယ်ဆိုပြီးတော့စီစဉ်လိုက်တိုင်းအမျိုးမျိုးဟိုအလုပ်တရားဝင်လာလိုက်ဆိုတော့ပေါ့နော်အဲ့လိုမျိုးလေးပြက်ပြက်သွားတာပေါ့အခုဒီနေ့မှပေါ့နော်ဒါတကယ်အကောင့်တွေပေါ်ဖြစ်တာပေါ့အဲမင်းတို့အခုဝင့်မှာတော့ဒါတစ်ပတ်ပါတပတ်ဝင့်မယ်ပြီးတော့အခုဝင့်တဲ့နေရာတော့ခင်မာရာရာမဒီလရှင်စတင်လိုက်ပါစကားမပြီးတော့ဒီနေ့ကျတော့ဟိုပေါ့နော်ဝစ်ချင်တယ်ဆိုပြီးတော့စဉ်းစားနေရနောက်ကျတော့အစီအစဉ်မရှိဘဲနဲ့ကောက်ကပ်ပြီးတော့ထပြီးတော့ဝစ်လိုက်တာပေါ့ဟုတ်မွေးနေ့အတွက်အကျိုးဟုတ်အကျိုးဖြစ်သွားတာပေါ့မွေးနေ့ကျ19ရက်ဆိုတော့တမန်လူနေနေတောင်မှတနေ့မှ၅ဘာတိလာဆိုတာစောက်ထင်းဖို့ဆိုတာရန်အောင်ခက်ခဲတယ်လေအခုစားတာမြတ်စွာဘုရားရဲ့တမီးတော်ဖြစ်နေခံယူတာဖြစ်တဲ့အတွက်ပို့ပြီးတော့စောက်ထင်းရမယ်ကျင့်ဝတ်တွေတီလာတွေကလည်းပို့ပြီးတော့များလာရပေါ့နော်ဒါပေမဲ့တပတ်ဆိုရင်တပတ်ဒီလိုမျိုးလေးဟိုမချိုးမဖောက်ဖဲနဲ့ပေါ့နော်ဒါဝင့်နိုင်နေဆိုတော့လေကို့အတွက်ပို့ပြီးတော့ဟိုဘယ်လိုလဲကုသိုလ်လည်းရတာပေါ့နော်ပို့ပြီးတော့လည်းမုံမြတ်တယ်လို့ထင်ပါတယ်ဟုတ်ဟုတ်ကဲ့ပါအဲ့တော့အတက်နိုင်ဆုံးတော့ဒီမှာတရားထိုင်အကောင်စူးစမ်းမယ်ပေါ့ဟုတ်ကဲ့ဒါဒီစိတ်တရားထိုင်ပေါ့နော်အဲ့ဒါလေးကတော့ဒါများပါတယ်ဟုတ်အနေနဲ့ကတော့အခုဒီဝတ်တဲ့တပတ်တွင်းမှာတော့မိတော့အခုပေါ့နော်တန်းနိုင်ဆုံးဒါတရားဖောင်းတာပွားများပြီးတော့ပေါ့နော်ကျင့်ကြအထုပ်ဖို့လို့ဒါစဉ်းစားထားပါတယ်အဲဒီလိုမျိုးပေါ့အကုန်လုံးလည်းပေါ့နော်ဒီတနေ့မှာမိတော့လိုမျိုးဒီလိုမျိုးမဝင်နိုင်ဘူးဆိုရင်တော့မှာပေါ့နော်တနေ့မှာပေါ့၅ဘာတိလောက်ဒါလုံချောင်းလုံတဲ့ဆိုရလဲဒါကုသိုလ်ကောင်းမှုတစ်ခုပဲလို့ပဲပြောချင်တာပေါ့ဟုတ်အဲ့တော့သတင်းကျုပ်အတွင်းမှာတော့ဒီတာသာပါဟုတ်ကဲ့ဒီထဲမှာပဲပေါ့သတင်းကျွတ်တွင်ကတော့အရင်တော့နှစ်တိုင်းနှစ်တိုင်းဒါသတင်းကျွတ်ကိုဒါမိတို့ဖြတ်တန်းနေကြပေါ့အဓိကတော့မိသားစုနဲ့ဖြတ်တန်းတယ်အခုတော့ဒါသာသနာပေါင်တွေဝင်ဖြစ်တာပေါ့ဟုတ်တရားမိဘုရားနာနိုင်ကိစ္စမိတရားမိဓမ္မနာ